비린 보러 나그로 담으로 고 숑수 비린 보러 나그로며 제리아 아고 옹웨 토레 마조자웨 콘 아마사이 알웨 라이카 테자라비 숑자 야미 피드디 고묘 신나 아 짜오메 900 시따마 부조 진 아쿠네 2023 အော်တိုဘာလ 29 ရက်နေ့ကကိုမျိုးရှင်နတ်ကိုကြောင်မဲခမရ 900 အရာရှိတွေကပူဇော်ပတ်တာခဲ့ကြတယ်စစ်တပ်တမှုတပ်သားတွေအသက်ဘေးကင်းပြီးအလောက်ကိုင်းကျန်းစီအောင်ယာဒူးတိုးစီကြောင်းကိုမျိုးရှင်နတ်ကိုဥခိုက်ပူဇော်ဆုတောင်းခဲ့ကြတဲ့အကြောင်းဓာတ်ပုံတွေတကွာသတင်းတွေမှာဖော်ပြနေကြပါတယ်အလားတူပါပဲ ကိုခိုင်မျိုးကလေးဆယ်ငါတိုင်ရင်းကလည်းကိုမျိုးရှင်ကိုပူဇော်ပြီးအသက်ဘေးကလွတ်ပါစေလို့ကြောင့်ဆူတောင်းတယ်လက်တလုံးညီနောင်မဟာမိတ်ဘွဲ့သုံးဘွဲ့ကရှမ်းပြည်မှာ ကိုမျိုးရှင်နတ်ကိုပူဇော်ပွဲတွေစီရင်ပြုလုပ်နေကြပါတယ်စစ်တပ်ရမှာစိတ်ဓာတ်လက်နက်နီးပညာပြည်သူထောက်ခံမှုနေမြေဒေသကျွမ်းကျင်မှုတွေကသာအဓိကပါဒါတွေပြည့်စုံမှာမှစစ်ဟာတဝက်နိုင်ပါပြီအခုတော့ရှိရမယ့်အဓိကဟာတွေကိုပြည့်စုံအောင်မကြိုးစားဘဲနတ်ကတော်အားကိုကိုမျိုးရှင်နတ်ကသာပူဇော်နေမယ်ဆိုရင်တော့အရှုံးစုကသာ ရကြပါလိမ့်မယ်တကယ်တော့လဲပြောလို့သာပြောရတာပါပြောစရာတော့မလိုတော့ပါဘူးစစ်တပ်တမတော်ကြီးတခုလုံးဟာနတ်ဘိုးတော်ဗီရင်ရတရားတွေကိုပဲအားကိုးနေကြတာအားလုံးသိနေပြီသားပါစစ်ဘိုးစာရေးဆရာနာမည်ကြီးတောင်းဝင်ဦးကတော့တိုင်ရင်မှုတွေယာရုတက်ချင်ရင်မန္တလေးကပုံနာဗီရင်ဆရာတွေစီတွားပြီးရတရားခြေကြရတယ်လို့ ကြီးခဲ့ဘူးတာပဲကျွန်တော်တို့ဖတ်ခဲ့ဘူးတာပဲလူဆိုတာအကြက်တဲ့အခက်ခဲအန္တရာယ်တွေ့စီးပွားပြက်လာရင်နတ်ဘိုးတော်ဗီရင်တွေကိုအားကိုးကြပါတယ်အခုအချိန်ကအားလုံးသိကြတဲ့အတိုင်းပဲတမတော်ကြီးတခုလုံးဟာချင်းသေးကြီးကိုပြားအကောင်တစ်တောင်းလောက်ဝိုင်းတုတ်ခံရတဲ့အခြေအနေလေးစဉ်းစားတာကြည့်ကြပါတော့လူသားတွေနတ်ပူဇော်ခြင်းအစား ဘဟုံဝါတရဏယန္တိပပတာနိဝနာနိသအာရမရုခစေတ္တာနိမနုဿဗယတ္တသိတာဒီကနိကေအဂညတုအထက်ပါ BC 600ကဘုရားဖျားဟောကြားတော်မူခဲ့တဲ့ပါဠိကိုမြမလိုပြန်ရမယ်ဆိုရင်တော့လူတွေဟာထိတ်လန့်ကြောက်ရွံ့စရာကောင်းတဲ့ ဘေးမျိုးမျိုးရံသွဲသွဲကိုကြုံတွေ့လာကြရတဲ့အခါအကြောက်လွန်ခဲ့ပြီးတောင်တောတစ်ပင်နတ်ကုန်းနတ်စင်စတာတွေအပါအဝင်များပြားထွေပြားလာတဲ့အရာတွေကိုကိုးကွယ်လာကြတယ်လို့အကျဉ်းအဖြစ်နားလည်ရပါတယ်။ကဘာဦးလူတွေဟာတာယိုင်းတိရစ္ဆာန်တွေနဲ့နီးကပ်တိုက်ခိုက်တာခံကြရတဲ့အပြင်ရာသီဥတုဖောက်ပြန်တာတွေကြောင့်ဖြစ်ပေါ်လာတဲ့လေမုန်တိုင်း တဲမုန်တိုင်းရေကြီးတာမိုးချိုးဖြစ်တာလောင်မီးကြတာတွေစတဲ့ကြောက်ရွံ့ထိတ်လန့်စရာအန္တရာယ်ပေါင်းစုံနဲ့နေစဉ်လို့ကြုံတွေ့ခဲ့ကြရတယ်ဒီလိုအဲ့ဒီလိုအန္တရာယ်အပေါင်းကိုကြုံရတိုင်းစိုးရိမ်ထိတ်လန့်ဓာတ်တွေနဲ့အတူအန္တရာယ်တွေကိုကာကွယ်ပေးနိုင်မဲ့တကိုးရှင်တွေကိုဖန်တီးရှာဖွေကြရင်စောစောကပြောခဲ့တဲ့တောတောင်ရေမြေမြေချောင်းအင်းအိုင်တစ်ပင် နေလနက်ခတ်တရားတွေနဲ့မွေးနဂါအစရာတွေကိုအာကိုလာခဲ့ကြပါတယ်သူတို့ကိုအာကိုအကာအကွယ်ယူရင်းကနေပဲကြာလာတဲ့အခါမှာတော့သူတို့ဟာလူတွေရဲ့ကိုးကွယ်ရာဖြစ်အလိုလိုရောက်ရှိသွားကြပါတော့တယ်အဲ့ဒီကမှတစ်ဆင့်လူတွေရဲ့စိတ်ကူးစိတ်တန်းကနေမှန်းစားပြီးနတ်ယုတ်တွေဖန်တီးထုလုပ်ကြပါတော့တယ်နတ်စင်နေနတ်ကုန်းနေဆက်ဖြစ်လာစေပါတယ် လူတွေကိုကောင်းကျိုးပေးမယ်နတ်အရှင်သခင်နတ်မင်းကြီးတွေဖြစ်ယုံကြည်ကိုးကွယ်လာကြပါတော့လေဒါ
ဒါကအစပထမဖြစ်ပြီးနောက်ပိုင်းတွေမှာတော့တဆင့်တက်တီထွင်မှုတွေဖြစ်ကြတဲ့နတ်ဆရာနတ်ကတော်ဘိုးတော်ကနာစီနတ်ထိန်စသဖြင့်ခေတ်ဆက်ဆက်တိုးတိုးပြီးဖန်တီးလာကြတော့တာပါအလားတူပဲဗီဒင်ကျန်းနေပေါ်လာပြီးဒီနေ့ခေတ်မှာခေတ်စားနေတာကတော့အာနာသိန်းစစ်တပ်အတိုင်းဝိုင်းအတွင်းကနတ်ဗီဒင်စသဖြင့်ကိုးကွယ်မှုနီးပေါင်းစုံဖြစ်ပါတယ်အာနာသိန်းစစ်တပ်နဲ့နတ်ဗီဒင်ဘိုးတော်အဆောင်ရရစစ်တပ်ထဲမှာယာဒူးတက်ချင်းရင်တတ်မှုဖြစ်ချင်းရင်တယင်းမှုဖြစ်ချင်းရင်ပြပပညာတော်တွေသွားချင်းရင်ဗီဒင်အတွက်ရရရာချေနတ်မေးနကနာပေးဘိုးတော်အစီမံယူနဂါးစာကျွေးစတာတွေကိုလုပ်နေကြတာအဖြစ်သမားယူကြအလုတ်တေလူတော်ဖြစ်နေပြီလို့တက်တွင်းကနေရှံထွက်လာတဲ့သတင်းစကားတွေအရသိနေရပါတယ်။ဒေါ်အောင်ဆန်းစုကြည်ကိုညှို့ပြီးမိမမင်းဖြစ်မယ်လို့မိမဘရင်ဖြစ်မယ်လို့ဗီဒင်ဟောရှိတာကြောင့်ဘိုးချုပ်တူကမိမလို့ဝတ်ပြီးရာဇပလင်မော်တက်ရေဒီယာခြေခဲ့မှုကြောင့်သတင်းတွေထွက်ပေါ်ခဲ့ပါတယ်။စစ်အာဏာရှင်အဆက်ဆက်ကနေအခုမအားလားအထိအနာမြေကြီးအတွက်စင်ပြူတော်ရှာကြတာဒီကလည်းအမောပါပဲ။သမိုင်းပညာရှင်ဆရာကြီးဒေါက်တာတန်းထွန်းကတော့တလိ္ဆန်ဟာတလိ္ဆန်ပဲ။ဆင်ဖြူဖြူမဲမဲဘာမှအတုံးမဝင်ကြောင်းပြောခဲ့ဘူးပါရဲ့။အာနာသိစစ်ကောင်းဆောင်မအားလာကတော့စင်ပြူမှစင်ပြူစင်ပြူဖြစ်နေပါရဲ့။အခုနောက်ဆုံးမာရဝိဇယရုပ်ပွားတော်ကြီးတီထားကိုးကွယ်တာဟာလေဘေးရင်အဟောရရသဘောပါပဲလို့အများကနားလည်နေကြတာပါဒါပေမဲ့လည်းလက်တွေ့ကြိုးစားလှုပ်ဆောင်ချက်အလုတ်ကသာအောင်မြင်နိုင်ပြီးနတ်ဘေးရင်ရရအားကိုးပြီးမကြိုးစားရင်အလုတ်မလုတ်ရင်ရှုံးနေရမှာဆိုတာဒီနေ့တက်တည်ပြနေပါပြီဥပမာပြရရင်တော့အောက်တိုဘာလကုန်မှာစစ်တပ်တိုင်ရင်တိုင်းလိုလိုမှာဘေးကင်းစေချောင်းနတ်ကိုးကြတယ်ရရတွေခြေခဲ့ကြတယ်ဒါပေမဲ့စစ်အောင်ခြင်းအလုတ်ဖြစ်တဲ့ပြည်သူလူထုပါဝင်မှုတည်င်းလက်ဦးမှုတိုက်စိတ်ခိုက်စိတ်တွေမရှိသလောက်ခန်းနေတဲ့အခါမှာတော့နတ်တွေဘိုးတော်တွေယရိယာတွေကမကယ်နိုင်တော့ပဲတက်လုံးပြုတ်အကြဆုံးတွေများနေပါပြီတက်ပြေးတွေများလာနေအလံပြူတွေထောင်ကုန်ပြီးရှုံးပွဲဆက်ဆက်ခံနေကြရတော့တာပေါ့စစ်တပ်ကဓာရီဘေးရင်ယရိယာတွေမလုပါဘူးလို့ညင်းမယ်ဆိုရင်တော့2020ပြည့်နှစ်ကဟိုးလေးတကြောဖြစ်ပွားခဲ့တဲ့ဘိုးချုပ်မူကြီးဟောင်းတန်းရွှေပါဝင်စစ်ဘိုးချုပ်ကြီးတွေနဲ့ပြည်တော်စုကြံ့ခိုင်ရေးနဲ့ပြည်ပြည်ပါတီကရရအစီရင်လူဒန်းထုလုပ်ထားခဲ့ကြတဲ့ပုံပြက်ပန်းပြက်အသွင်းစင်းတူတွေအကြောင်းကိုပြန်လည်လာကြရအောင်ပါဘိုးချုပ်တွေရဲ့ညာတင်ကုတ်ရရအစီရင်ပုံပြက်ဗုဒ္ဓယုတ်ထုများဖျားမဟုတ်ညာတင်ကုတ်ထုလုပ်ကိုးကငရေကြဘဝဆက်ဆက်ခံကြရမည်တကားဖျားမဟုတ်ညာတင်ကုန်လို့သမှုကြတာဟာဖျားရှင်းလူတော်တိုင်းသင်္ကန်းယုံပုံဘဲပခိုးမော်ကသာတင်ပြီးယုံလေးရှိယုံမှန်မိမယ်လေညာတင်ကုန်ကတော့စေမန္တရာအင်းအိုင်လက်ဖွဲ့အစီရင်သဘောနဲ့ညာဘဲပခိုးမော်တင်ထားပုံစန့်ကျင်ဘက်ထုလုပ်ကြတာဖြစ်လို့ဖျားမဟုတ်ဘူးလို့အမှတ်သားပြုကြပါတယ်2020ပြည့်နှစ်NLD အစိုးရလက်ထက်မှာနေပြည်တော်ပြင်မနာကစိန်နာမှုနီမင်းဝန်တောင်ဖျားဝင်းထဲမှာစစ်ဘုတ်ချုပ်တွေရဲ့အာနာထာဝရစူမူရီရေရရာခြေရက်အနေနဲ့ထုလုပ်ထားတဲ့ညာတင်ကုတ်စင်တုတော်တွေကိုဖယ်ရှားခဲ့ပါတယ်။ပုံပြပန်းပြမင်းဝန်တောင်ဖျားတွေကစင်တုတော်တွေဟာ2016ခုနှစ်ဝန်းကျင်ကတည်းကလူမှုကွန်ရက်မှာပြန့်နှံ့ခဲ့တာပါ။ညာတင်ကုတ်စင်တုတွေကိုလူတန်းနဲ့ရှင်းရင်းနေတဲ့မှာဘုတ်ချုပ်မူကြီးဟောင်းတန်းရွှေမိသားစုဒုတိယဘိုလ်ချုပ်ကြီးဟောင်းမောင်ဘိုမိသားစုဒုတိယဘိုလ်ချုပ်ကြီးအောင်လင်းတွေးမိသားစုဖြင့်ဘိုလ်ချုပ်ကြီးဟောင်းတူရရွှေမန်းမိသားစုတွေပါဝင်နေပါတယ်စစ်ဘိုလ်ချုပ်တွေ2021မှာအာဏာသိမ်းတာဘာဆန်းသေးသလဲသူတို့ကဘလို့နီးနေရရအာဏာကိုငန်းငန်းတက်လိုချင်နေကြသူတွေလေမြန်မာပြည်သူများအထွတ်မြတ်ထားယုတည်ကိုးကွယ်ကြတဲ့ဘုရားမြတ်စွာဘုရားပုံတော်စိနုတော်တွေကိုတော့ယတရားမြဲစီအာနာမြဲစီယတရားချီပြီးပုံပြပန်းပြထုလုပ်စီရင်ကြသေးတာပဲလေဘေးရင်အားကိုအရှုံးဆုံးမီ
စစ်တပ်ဒီကအရှုံးကတော့ဆိုးသလားမဆိုးသလားပြန်ပြီးစစ်ဆေးကြည့်ကြပါမယ်2023ခုနှစ်အောက်တိုဘာလ29ရက်နေ့ကကိုမျိုးရှင်နှက်ကိုကြောင်မဲခမရ900နှစ်အရာရှိတွေကပူဇော်ပတ်သခဲ့ကြတယ်နိုင်ငံလုံးကစစ်တပ်တွေကလည်းရေတရာချီကိုမျိုးရှင်နှက်အပါအဝင်နှက်တွေကိုပူဇော်ခဲ့ကြတယ်နှက်တနာတွေပြီးခဲ့ကြတယ်စစ်အောင်နိုင်စေချောင်းပေါ့အသေးပြောက်နည်းစေချောင်းပေါ့အခုလိုနှက်တွေပြည်တွေနေအာကူပြီးနှစ်လလောက်ကြာမှာအာနာသိစစ်ကောင်စီတပ်တွေရှုံးကုန်ပြီမဟုတ်လားခွတ်ထိုးခွတ်လန်းပါပဲတရုတ်ကိုယ်တော်ဝင်ရောက်စစ်ဆက်ပေးပါလို့ပြောနေရပါပြီ။ຫນွေဥဒေါ်လာရေးဘက်ကဘာပေးတယ်ဘာနဲ့မှအားကူးတယ်ရတရားချေတယ်ကနာပေးတယ်ဘာမှမကြားမိပါဘူး။ဒါပေမဲ့လည်းနှက်အားကူးသူတွေရဲ့စခန်းပေါင်း300ကျော်မြို့ပေါင်း20လောက်ကိုဗီဒင်အားမကူးသူတွေကတိမ့်ထားလိုက်ပြီ။ဥပမာပြရရင်တော့ဗီဒင်ရတရားအားကူးပြီးခြေတန်းဖြည့်တဲ့ចောင်းသားနဲ့ပုံမှန်စာကျက်ပြီးဗီဒင်ရရအာမကိုပဲဖြည့်တဲ့ចောင်းသားလို့ပေါ့ဗီဒင်ចောင်းသားကြရှုံးသွားယူစူးစားဖြည့်သူဂုံတူးယူဤတဲ့တွေးတာကြည့်ကြပါတော့ခမညာကျွန်တော်မောင်ဒုပါ